Hello, alo mimi lawa. Pemain macam ni juzu barai. Soro Premier League buat sih kuiye dah buat sih buat account buat lu cina lu pelu jare London dah bihun dah Chelsea ni Arsenal ye buat ba. Tiada masa lu cina cina nanti ye bihun dah tanya apa cina cina lu pelu ame dah mikir la dina kuiye cina lu cina lu pelu ame dah bihun beding naya naji si dale dah bihun tei tei tuis umuri ma beding apa luri dah ya thade. Tali lu cina lu suni tu ame. Okay soro ni guru ni neo Chelsea ni Arsenal lu kezame Istanbul Bridge ma kezame buat ma. Bedengah ananya le, yang semua orang tuan ini melutihnya le. Okay, so, lalu dia mah bawa cenderu di asinnya ye pagaroh, di cenderu dia petenah, so cecia pagaroh, dia petenah ini cenderu uci mesrosin. Tapi Wesley Fofana ye, Christopher Angugu, Benchiwe bawa Romeo Lavia, Trevor Chalubane, juga megaroh luk samari ka asinnya dene puji mah, yang nombi luecho meg samari supiru cenderu tiharre. Tapi ini cenderu nikelah cecinga, lakau dia ni le, time asinnya dene puji mah, palan ibu cini miarre supiru cenderu tiharre. Dengan kau nampi dia Reece James kalle. Tanya apa itu nampi awak kena lalu cina double ni dia mampian tu ni ada aci mabe. Tiga muri apa le si gele supiru cina uti dahar. Tuto lebe exam apa itu ka pabu dua aci ni miare. Tapi melu cang kau mampi awak di bus lalu cina. Esy bana cina rodi aniga kani biru lama aniga piring kani lullare melu kusdo ku tung dua bu cina si le nyajama. Nasro dah bin tisa si ka. Pangcuh dah matanya yang ni pilih luti ni buat cuma yang hobi panai bosi je supir cina uti yare. Sro kajro di brujaru. Milo jenis jenis kaisi ruru anzu fanales tu kalle, yang milo palabu siri. Soro dah kalle si Chelsea ni pada de tanya aci ni papa. Arsenal ni bah maro jenis saka hamstring injury ya ni de. Nengah lewis enti malle tu pakai dulu jenis Manchester City ni boleh malle panai ke jenis siu bana. Milo jenis jenis dah lian ruru saw saka City ni boleh malle panai mimi. Luzan lagi yare, pejalan lewis enti ngan ibiro le tu. Tua biro makazan nengah ibu bana. Nau kan exam apa de William Saliba kajro dah cie jom piat tanah si ni dia. Tapi melu Manchester City ni boleh makazan nengah biro. Pindah lewis ngan ibiro tu nara ager. Bana sura kajro. Tini boleh maro. Di exam hari kah pihon biro panai bu aci ni si dia subiro lecchen lo tiar. Okay sura. Taka lesi ma asnaya ni dia. Asnaya pakaroda injury enteng baga kalasi ACN injury nama pide dua. Jero dah tap jauz ada malu ubo ya. Sura boleh lusin ya jero uci mesro jono cecia baga kudma karo sancha ben naudan liau ni ama gusto ye disasi ye siriba ye ne jero dungel pide bana jero dah kuweru palau si barai. Kemudian ni outway ni, amara data Amerika outway pide kansiru ni, bano, jero da anzu fransu palabiro pimaro di kelengga gu jero miyabu cini miare. Tapi jero kobe ma nikle jessin ni Raheem Sterling supiro, taise ka puetwa labu cini miyabar. No, raga cecie cinaaji puetwa lusin. Asinaya pemakaroh kudma bi itu ada dibiraya be palamabe. No, naudan liau ni amara panwa itu salibaro Gabrielu ni sinchanguru puetwa labu si de. Kemudian maro ini buat mah uji ke kah di jazom pih biro rice ne party kah bana tapi hanya dia buat tuan labu cini si melancong uji ame. Agelu bana party bam labu solution o jero beer aru baru palabu si dia. Tama mau solution ni kah harvest dua. Tapi harvest kujero turi awal mah teh biro tahun ini melancong usaha. Soro uji ke ye tekan rice ye pih melancong uji ni dah. Balik lunge lipi deh bana beer a palabu si dia mau solution o. Parti itu cenderung ni teh tu, mana tadi sekarang ya, ada Nigeria ya Martinelli yang ada jazau, saka apa yang video panen ini seru jenop, buka usaha pucuk lawali me, nasro, takal esy ma asne ye pinaji line ne bo, nasro, ceci itu cenderung uji jam seru jen, ceci ka nausung premiali form nausung cawbu ma, nanti buat zai naik tahu me, nasro si buat itu cenderung uji, eh nausung cawbu ma, tu buat naik tahu de, tu buat tadi jam video, nanti buat di show na be. No, di piala buat itu nausung cawu bom apa buat malah tung buat sedai naik hari, na buat show mido tu buat di jahar hari. Asalnya baga premiali nausung cawu buat malah live na mido na buat di jahar hari. Piala buat itu nausung cawu buat malah terus di dal live na mido tu buat show hari. Show hari agak cenderung ni pendekal apa nak cenderung asilans kau terus ye, wei buat malah cemerlang buat malah show gila. Nasro nausung naik hari buat malah Manchester City ni pilihan buat. Tro asalnya itu ni ne Istanbul Bridge mah tuah kezaya mempunyai mah lalu kugunin apa sih lama mahabu tapi melu naya ono duri swan saunai mah yami bo. Tro asalnya ne Chelsea nausau tiga dua semu ngaji ngu cenderung cie Chelsea baga naik hara deji mesi biro asalnya ga cenderung ini leje ini naik hara biang. Nasro Chelsea baga naik naga cenderung dah nerawan nasi tekune August nasi naya dunga Premier League boleh jadi asalnya ye Emery kui mah tuah kezaya ini negupi ane duri naik hara. Asalnya bagaikan channel legend lugu naik hari, eh legend lugu naik hari dekama Chelsea dia kau yang mana naik naga channel ini,
Chelsea ကိုင်းမှာနိုင်တာက၃ချိန်ကြီးကျွန်တော်တို့ရှိတယ်ပေါ့နော်ဒီပြီးတော့နိုဝင်ဘာ6ရက်2022တုန်းက Chelsea ကိုင်းမှာ1-0နဲ့နိုင်တယ်လို့ကျွန်တော်တို့ဒီ AB 2022တုန်းကလည်း Chelsea ကိုင်းမှာ 2-4 နဲ့သူတို့ဒီနိုင်ထားတာနောက်ဆုံးတွေ့ခဲ့တဲ့တစ်ချိန်ကတော့ Arsenal ဘက်ကအိမ်ဝင်းမှာ Chelsea ကိုလက်ခံကစားရင်းနဲ့ 3-1 နဲ့နိုင်တာဆိုတော့နောက်ဆုံး5ချိန်မှာ Arsenal ရဲ့ဘက်က4ချိန်ကြီးကျွန်တော်တို့နိုင်ထားတယ်အဲ့ဒီတက်ကနှစ်ပွဲဟာအဝေးဝင်းမှာနိုင်တယ်သူတို့အနေနဲ့ပေါ့နော်ဆိုတော့ဒါကတော်တော်လေးတော့ကျွန်တော်တို့အနေနဲ့ပေါ့နော်ဒီစိတ်ဝင်စားဖို့ကောင်းတယ်လို့ကျွန်တော်တို့ပြောလို့ရတယ်ဆိုတော့ဒီအချိန်နေရဆိုလို့ရင်ဒီနှစ်သင်းကလက်ရှိအနေထားရလဲဟိုဖောင်ကအရင်ကွာတယ်ပေါ့နော်အာဆင်နယ်ဘက်ကအရင်ကောင်းနေပြီးတော့ချဲစီရဲ့ဘက်ကတော့နောက်ဆုံးမှသူနိုင်ပွဲလေးတွေပြန်ရှာလာတဲ့အနေထားမျိုးဆိုတော့လက်ရှိအာဆင်နယ်ရဲ့ခြေစွန်းနဲ့ချဲစီရဲ့ခြေစွန်းတွေကကွာဟမှုကတော်တော်လေးကြီးတယ်ချဲစီကွင်းမှုဘာမှကျွန်တော်ပြောပြမယ်လေချဲစီကွင်းမှာလည်းအာဆင်နယ်ရဲ့ဘက်ကနိုင်လေးနိုင်တာရှိတယ်ဗျာသူတပင်တော့အာတီတာရဲ့လက်အောက်မှာဆိုလို့ရှိရင်သူတို့တွေအမှန်ကန်ကိုနိုင်ထားတာတွေကျွန်တော်တို့ရှိတယ်အဲ့တော့မနော်ကျွန်တော်တို့ဒီချဲစီရဲ့အနေထားကတိတ်ပြီးတော့အာဆင်နယ်ကိုအများကြီးဒုက္ခပေးနိုင်မယ်တယ်မှာရှိတယ်လို့ကျွန်တော်မယူဆဘူးသူတို့ကိုယ်တိုင်ကလည်းလက်ရှိဘောနမော်ရီစီယိုပိုချက်တီနိုရဲ့လက်အောက်မှာရီတန်ပြန်မိဖို့သူတို့ကြိုးပမ်းနေရတာဆိုတော့ချဲစီအနေနဲ့တော့ကျွန်တော်တို့ဒီဘယ်လိုပြောလို့ဆိုတော့ပြီးခဲ့တဲ့နေ့တွေကလည်းသူတို့တောင်ပန်ကစားမဖြစ်တဲ့ဂါရက်ဗာလက်ဒီရိုင်းစတာလင်ကိုဂါရက်ဆောင်းကဲကအင်္ဂလန်မှာမယူခဲ့ဘူးဆိုတော့ကစားမဖြစ်သူကယာနှုံးပြေးကြံ့ခံမှုနဲ့ဒီနေ့ပွဲစဉ်မှာပါလို့ရမှာဒါအပြင်ဘောနသူတို့မန်နေဂျာဖြစ်တဲ့မော်ရီစီယိုပိုချက်တီနိုရဲ့လက်အောက်မှာလည်းအဲ့ဒီတည်းညှော်လင့်ထားသလိုဆွမ်းဆောင်ရည်တွေမျိုးအများကြီးတွေ့ရခြင်းမရှိသေးဘူး။နောက်လျှောက်သလိုရုံးကန်ရရင်လည်းသူတို့ဒီနောက်ဆုံးမှပဲနိုင်ပွဲလေးတွေပြန်ပြီးတော့ယူထားနိုင်တာ။အဲ့ဆိုတော့တကယ်တမ်းတော့တိုက်စစ်မှာအခွင့်အရေးတွေကိုအသုံးမချနိုင်တာကပြဿနာပေါ့။ဒီခွင့်အရေးတွေကိုအသုံးမချနိုင်လို့သူတို့တကယ်တကယ်ရလာကောင်းတဲ့ပွဲစဉ်တွေချယ်စီရဲ့ဘက်ကမှကောင်းခဲ့ရတာ။ဆိုတော့အာဆင်နယ်လိုအသင်းမျိုးနဲ့ပွဲစဉ်မှာသူတို့အနေနဲ့ပေါ့နော်အဆုံးသတ်မှုတွေဒါကောင်းနေဆိုလို့ရှိရင်အမှန်ကန်ဆိုလို့သူတို့ဒီအဝင်ကိုတွေတော့ရအောင်ကြိုးပမ်းမှာဒါမဲ့လည်းရှိအာဆင်နယ်တင်းရဲ့နောက်တန်းအာဆင်နယ်တင်းတသိန်းလုံးရဲ့ကစားဟန်အာဆင်နယ်တင်းရဲ့အကွင့်လည်ရဲ့ပေါ့နော်ပြိုင်ဘက်ကိုထိချုပ်ကစားနိုင်မှုဒါတွေကလက်ရှိချယ်ဆီအနေနဲ့ကြော်ဖြတ်ဖို့ခဲရင်းတဲ့အရာမျိုးတွေပေါ့အိမ်ဝင်အားသာချက်ရှိပြီမြန်တာကအာဆင်နယ်တင်းရဲ့ဘက်ကအများကြီးအားသာနေတယ်ဗျာဆိုတဲ့အခါကျတော့ဒီချယ်ဆီအနေနဲ့အာဆင်နယ်ကိုလက်ခံကစားဖို့ကဘယ်လိုမှကိုတွေ့ကူတဲ့အနေအထားမှာကျွန်တော်ရှိမနေဘူးပေါ့နော်တရေတမှတ်ရရင်တောင်မှအမျက်လို့ပြောရမယ့်အနေအထားမျိုးမှာအဲ့ဒီတမှတ်တော့မှကျွန်တော်တီကြပါမလားပေါ့အာဆင်နယ်ကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှင်မန်ချက်စတာစီးတီးကိုသူတို့နိုင်ထားတယ်ရူဒီမပါဘူးပဲပြောပြောဟာရာလီဒီဘရိုင်းမပါလို့ပဲပြောပြောမန်ချက်စတာစီးတီးလိုအသင်းမျိုးကိုသူတို့ရအောင်နိုင်ထားတယ်ဒါကလက်ရှိဒီယာဒီမှာဖလားရဖို့ရည်မှန်းချက်နဲ့သွားနေတဲ့အာဆင်နယ်လိုအသင်းမျိုးတွေလုံးဝဒါ achievement အကြီးကြီးဗျာအားကြောင့်လေဆိုတော့မန်ချက်စတာစီးတီးကချန်ပီယံလောင်းဖြစ်တယ်လို့ကျွန်တော်ဖလားသုံးလုံးရထားတဲ့အသင်းလေးဖြစ်တယ်ဗျာဆိုတော့ဒီလိုအသင်းမျိုးကိုသူတို့အနေနဲ့နိုင်ဖို့ကလည်းအင်မတန်ခဲယဉ်နေတဲ့အနေထားကနေအနိုင်ရအောင်ယူထားပြ2015ခုနှစ်ပထမဆုံးနိုင်ထားတာဒါဒီအာဆင်နယ်အတွက်အများကြီးမိုတီဗိတ်လုပ်နိုင်မှာဗျာ။ဆိုတော့ပရီးမီးယားလိဂ်ကိုလည်းသူတို့ကဗောနော်တကယ်လို့ဒီနေ့ပွဲစဉ်မှာနိုင်နေဗောနော်ချယ်ဆီနဲ့ပွဲမှာနိုင်နေဆိုလို့ရှိရင်စပါးကိုကြော်ပြီးတော့အဆင့်တက်မှာအနည်းဆုံးတော့24နာရီလောက်တိသူတို့48နာရီလောက်တိသူတို့ရက်တည်နိုင်မယ်လို့ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့စပါးကမန်ဒေးမှာကျွန်တော်ကစားမှာကိုအဲ့လိုမျိုးဆိုတော့အာဆင်နယ်အနေနဲ့ဗောနော်အဆင့်တက်ကိုလည်းယာယီတက်လှမ်းနိုင်မယ်။ဒါအပြင်လန်ဒန်ဒါဘီပြိုင်ဘက်ပြစ်တာကျွန်တော်နော်ဒီနောက်ထပ်ဒါအကြီးမားတဲ့ပြိုင်ဘက်တစ်ခုပြည့်တဲ့ချယ်ဆီနဲ့ကစားတဲ့နေရာမှာအနိုင်ရယူမယ်ဆိုလို့ရှိရင်စီးတီးကိုနိုင်တယ်လို့ချယ်ဆီကိုလည်းနိုင်တဲ့ပုံစံမျိုးကျွန်တော်ပုံဖော်နိုင်မှာဒါဟာမီကယ်အာတီတာနဲ့အာဆင်နယ်တင်းရဲ့ကစားမအတွက်လုံးဝကိုသူတို့တွေ့တာအကောင်းဆုံးအခွင့်အရေးပဲဒါကြောင့်မနော်ကျွန်တော်အနေနဲ့အာဆင်နယ်အနေနဲ့အဝေးကွင်းမှာထပ်ပြီးတော့အနိုင်ရလက်ရအောင်ဆွမ်းဆောင်နိုင်တယ်လို့ကျွန်တော်ယူဆတယ်ချယ်ဆီရဲ့ဘက်ကတော့အိမ်ကွင်းမှာမရှုံးအောင်ကစားလာမှာဒါပေမဲ့လို့အာဆင်နယ်ရဲ့ဘက်ကကက်ပြီးတော့နိုင်သွားအောင်မယ်လို့ကျွန်တော်မျှော်လင့်တယ်အကြောင်းလေးဆိုတော့လက်ရှိနှစ်သင်းကြားမှာက performance နဲ့ကစားမားတွေရဲ့ quality team quality ကကွာဟမှုကအတိုင်းအတာတစ်ခုကြီးကျွန်တော်တို့ရှိနေတာเนาะဆိုတော့ဒီကုလိုနေတော့ဘယ်လိုမင်းကြလဲကျွန်တော်တို့လက်ရှိမှာ Arsenal ဘက်ကပဲရလက်ပြတ်သားခြင်းမရှိတော့မှကတ်ပြီးတော့နိုင်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်เนาะဆိုတော့ဒီကုလိုနေတော့ဘယ်လိုရလက်တွေထွက်ပေါ်လာမယ်ထင်ကြလဲဆွေးနွေးကြပါဦးเนาะအားလုံးကိုကြည်ညိုပါတယ်